mingla ba khnya mingla ba shin february la 22 ye sne ni voa tv tadin lwa season sa tin ba bi voa myama tv tadin lwa ba win voa asha yum myin tan nya a season ni go asha 73 joru ga ni ni sin 24 nai pat lon thol lwin pe ni ba de ni sin manat 9 nai dai ma myama wai a season dit go tin set pe bi lo naw ni manat a season dit ma pyaung ngin thi a chin chin that man thol lwin pe ni ba de voa ye naingan daga tadin rue data rue naingan rue ye voa a season rue Hollywood abawin gita anu pinya phyo bi season ne english sa tin gan sa season ko le chi shu nai ma le di kre season ma manali myo ma chin ba de 1300 bi yee ro bo ma cha song ga de azani 18 u atwet 85 ni myaw akhan na yangon myo wa ni sin swun pit pi si rue ne tan shin mu ko thi kai ni de a chi ni tadin saung ma ri abawin sit chaw kwe kwa ga ja de taung ne myaw korea na nai gan ga mi da su rue pyan le bi saung twet ni ja de a chi ni ne Ukraine nainga ma atan phet mu ne pati phak ka ri song tat ye twet aso wa ne atai khan ri tabo tu lai ja de so de tadin ri go chu za ja ma ma Trong 300 bi ye ro bon twin ja song ge de yahan tan ga ri apa win azani 18 u twet 85 ni myaw akhan na ri cha da bri ni nyat ni ga de ga mandali myo ma lu lu ho pyo pwe ri တရားဝဲတွေအပါအဝင်ရွမ်းသူပန်းဝင်တဲ့ချီတက်ပွဲတွေဂုံပြူကြောက်စာတိုင်းထူပွဲအခမ်းအနားတွေကျင်းပခဲ့ကြပါတယ်။ကိုလိုနီအုပ်ချုပ်မှုကိုစန့်ကျင်ခဲ့တဲ့တမိုင်းဝင်လူထုလှုပ်ရှားမှုအတွင်းမြန်မာနိုင်ငံမှာလူ30ကျော်ကြာဆုံးခဲ့ပြီးမန္တလေးမြို့မှာတော့ရဟန်းတန်ကအပါအဝင်လူ18ဦးကြာဆုံးခဲ့ရပါတယ်။ဒီကြာဆုံးသူတွေကိုအာဇန်ဒီ18ဦးလို့ကပီးတင်ပြီးအဲ့ဒီအချိန်မှာပဲမန္တလေးလူထု2000ကျော်တက်ရောက်ပြီးခန်းခန်းနားနားဇာပနာလုပ်ခဲ့ပါတယ်။အာဇာနည်18ဦးဂူဘိမှန်မန္တလေးမှာအရင်ကတည်းကရှိခဲ့ပါတယ်ဒါပေမဲ့လည်း88ခုနှစ်စစ်တပ်ကအာဏာသိမ်းယူပြီးတဲ့နောက်အဲ့ဒီနေရာကိုအဝင်အထွက်ကအစတင်းကျပ်ထားပါတယ်1300ပြည့်ရေတော်ဘုံဟာကိုလိုနီအုပ်ချုပ်မှုကိုဆန့်ကျင်တဲ့အလွှာအသီးသီးကမြန်မာလူထုတရက်လုံးရဲ့ပထမဦးဆုံးလူထုလှုပ်ရှားမှုတစ်ခုဖြစ်တယ်လို့အခမ်းအနားကျင်းပရေးတာဝန်ရှိသူတွေကပြောပါတယ်ကိုလိုနီအုပ်ချုပ်အုပ်စိုးမှုကိုလုံးဝဖယ်ရှားမပစ်နိုင်ပေမဲ့လို့အမျိုးသားလူမျိုးရေးအတွက်ကနဦးခြေလမ်းဖြစ်တယ်လို့သမိုင်းပညာရှင်တွေကယူဆထားပါတယ်။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကတူဖြစ်တဲ့ဦးဝင်းတင်နဲ့သမိုင်းပညာရှင်ဒေါက်တာတိုးလှတို့အပါအဝင်ရန်ကုန်မြို့အခြားနယ်တွေကနိုင်ငံရေးအဖွဲ့အစည်းတွေလူမှုအသင်းအဖွဲ့တွေနဲ့တက်မကတွေအခမ်းအနားကိုတက်ရောက်ခဲ့ကြပါတယ်ခင်ဗျာ။မြန်မာနိုင်ငံထဲမှာရှိတဲ့ရဲတပ်ဖွဲ့တွေကိုနိုင်ငံတကာစံနှုန်းတွေကိုလိုက်နာအောင်ဥရောပတက်မကရဲအရာရှိတွေကတင်နန်းပေးခဲ့တာဟာမြန်မာအစိုးရကိုယ်တိုင်နဲ့ NLD ဥက္ကဋ္ဌဒေါန်ဆန်းစုကြည်ရဲ့တောင်းဆိုချက်အရာဖြစ်တယ်လို့ EU တန်မတ်ကြီး Roland Kobia ကပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံကရဲတပ်ဖွဲ့ဝင်တွေကိုတင်တန်းဆက်ပြီးပေးဖို့အတွက် EU ဘက်ကယူရို10သန်းမြန်မာကကျပ်ငွေတန်ပေါင်း 13,000 ဘူးသုံးစွဲဖို့အတွက်ကမ်းလှမ်းထားတယ်လို့ EU တန်မတ်ကြီး Roland Kobia ကကြက်တပရင်းတွေကသတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။ရန်ကုန်တိုင်းပြင်းမာပင်ကမြန်မာနိုင်ငံရဲတပ်ဖွဲ့တိုင်းရင်းရှစ်မှာမြန်မာရဲတပ်ဖွဲ့အမှုထမ်း1400ကျော်ကိုဥရောပသမဂ္ဂရဲရာရှိတွေကသင်္ကန်းပေးခဲ့တာဖြစ်ပါတယ်။လူစုလူဝေးနဲ့ဆက်နွယ်တဲ့အကြမ်းဖက်မှုတွေကိုနိုင်ငံတကာစံနှုန်းတွေအတိုင်းဘယ်လိုကင်တွဲစီမံမယ်ဆိုတာကိုဥရောပသမဂ္ဂအရာရှိတွေကအဓိကထားသင်္ကန်းပေးခဲ့တာပါ။ရဲတပ်ဖွဲ့ကိုအရင်ကရှိဘူးတဲ့အုပ်ချုပ်သူတွေကိုပဲအလေးထားတဲ့ဖွဲ့စည်းကနေပြီးတော့ဒီသူတွေကိုအလေးထားတဲ့အဖွဲ့အစည်းတစ်ခုဖြစ်အောင်စူးစမ်းနေပါတယ်လို့လည်းရဲမှူးချုပ်သူရဘုံကပြောပါတယ်။မြန်မာနိုင်ငံမှာရဲတပ်ဖွဲ့လှုပ်ဆောင်မှုနီးလမ်းတွေပြောင်းလဲဖို့လိုအပ်တယ်ဆိုတာကိုပြီးခဲ့တဲ့နှစ်တွေအတွင်းပြီးခဲ့တဲ့လဘရောင်းတောင်မိထီလာနဲ့တခြားအချို့ဒေသကဖြစ်ရပ်တွေကညွန်ပြနေပါတယ်လို့ EU တန်မကြီး Roland Kobia က VOA ကိုပြောခဲ့ပါတယ်ထိုင်းနိုင်ငံမှာအစိုးရစန့်ကျင်ဆန္ဒပြသူတွေဟာဘန်ကောက်မြို့တော်ကအစိုးရအဆောက်အုံတွေရဲ့အပြင်ဘက်မှာမနေ့ကတောက်ကြနေမှာဆက်လက်ဆန္ဒပြခဲ့ကြပြီးဝန်ကြီးချုပ်ရင်းလာရာထူးကနေနှုတ်ထွက်ပေးဖို့တောင်းဆိုခဲ့ကြပါတယ်ဒေါသထွက်နေကြတဲ့တောင်းတဲ့သမားတွေကလည်းတိုင်းပြည်ရဲ့အဓိကလေရင်ခွင်းကြီးကိုဖွန်ဆက်တွေနဲ့ပိတ်ဆို့ဆန္ဒပြသွားမယ်လို့အစိုးရကိုချိန်ချောက်ထားပါတယ်အစိုးရဘက်ကပေးဖို့ကြံနေသေးတဲ့ပြီးခဲ့တဲ့နှစ်ကစဘာကျွေးတွေကိုရှေ့သတင်းပတ်ထဲမှာပေးသွားမယ်လို့အစိုးရကပြောခဲ့ပေမဲ့တောင်လူလေသမားတွေကတော့သူဝနဘုံမိလေရင်ဝင်းကိုပိတ်ဆို့ဆန္ဒပြမယ်ဆိုပြီးချင်းချောက်ထားတာပါ2008ခုနှစ်တုန်းကလည်းအစိုးရစန့်ကျင်ဆန္ဒပြသူတွေရဲ့ပိတ်ဆို့ဆန္ဒပြမှုကြောင့်လေရင်ဝင်းအဆောက်အုံတချို့ပိတ်ပစ်ခဲ့ရပြီးခ
ဖြစ်ပါတယ်ခင်ဗျာ လွန်ခဲ့တဲ့နှစ်60ကဖြစ်ပွားခဲ့တဲ့ကိုရီးယားစစ်ပွဲကြောင့်ကွဲကွာခဲ့ကြတယ်တောင်နဲ့မြောက်ကိုရီးယားနှစ်နိုင်ငံကအသက်အရွယ်ကြီးရင်သူတွေရဲ့စိတ်လှုပ်ရှားပွဲပြန်လဲတွေ့ဆုံမှုဒုတိယအနေဖြစ်တဲ့မနေ့ကတော့အချင်းချင်းပိုပြီးရင်းနှီးမှုရဖို့အချိန်ယူခဲ့ကြပါတယ်တဖက်နဲ့တစ်ဖက်ရှိနေတဲ့လူတော်အရင်ကအတိမထားကြတဲ့မိသားစုဝင်တွေရဲ့ဓာတ်ပုံတွေလက်ဆောင်ပစ္စည်း
ဖက်နဲ့တစ်ဖက်နိုင်ငံသားတွေဟာအပြန်အလှန်ဆက်သွယ်တာမျိုးကိုတော့နှစ်ဖက်စလုံးကခွင့်ပြုမထားသလိုတရားမဝင်လမ်းကြောင်းကလည်းဆက်သွယ်ဖို့ပါလေမရှိတော့ပါပဲအခုပြန်လဲပေါင်းစည်းကြတဲ့မိသားစုတွေအနေနဲ့မနေ့ကဆနေနေ့အထိအတူတူနေခွင့်ရမှာဖြစ်ပြီးဒုတိယအကြော့မိသားစုပြန်လဲပေါင်းစည်းမှုတွေပြန်ပြီးမဆက်ရင်အထိတော့ပြန်ပြီးတွေ့ကြတော့မှာမဟုတ်ပါဘူး တော်တော်များများကတော့သူတို့အနေနဲ့နောက်ထပ်တစ်ကြိမ်အခုလိုတွေ့ဆုံပြီးစကားပြောခွင့်ရဖို့အတွက်မဖြစ်နိုင်တော့ဘူးလို့ယူဆထားကြတာဖြစ်ပါတယ်။ယူကရိန်းနိုင်ငံမှာလူတွေဒါဇင်နဲ့ချီတေဆုံးခဲ့တဲ့အကြမ်းဖက်ပဋိပက္ခတွေအဆုံးသတ်ရေးသမ္မတဗစ်တာရန်နိုကိုဗစ်နဲ့အတိုက်ခံခေါင်းဆောင်၃ရောက်တို့မနေ့ကသဘောတူလက်မှတ်ရေးထိုးလိုက်ကြပါတယ်။ ပြည်ပကားတွေအဆုံးသတ်ရေးသဘောတူညီချက်ကိုအတိုက်ခံခေါင်းဆောင်နှစ်ဦးဖြစ်တဲ့ဗစ်တာလီကလီရှာကိုနဲ့အာဆန်နီလီယက်စတန်စနုတ်တို့သမ္မတရန်နိုကိုဗစ်နဲ့ကီယက်မြို့တော်မှာလက်မှတ်ရေးထိုးလိုက်တာဖြစ်ပါတယ်။အခမ်းအနားမှာအကြမ်းဖက်မှုတွေအဆုံးသတ်ရေးဂျာဝင်ဆောင်ရွက်ခဲ့တဲ့ဂျာမနီနိုင်ငံသားဤဝန်ကြီးဖရန့်ဝေါ်တာစတင်းမီယာနဲ့ပိုလန်နိုင်ငံသားဤဝန်ကြီးရိုဒိုစကော့စီကော့
be my pitlo. New mouse, we are dear, Puezibule, Tamara, you know, go wish got the board to like barre. Tabian Tamaraya, Ochoi, Anago, Shocha, Pime, Puezibu, Pinci, Kesarigule, low sound, Dome, look, repeat Havare. Did the number twin Piepwagere, Sanapia Murigo, Ukraine, Anabaniga, in Adon Pishengere, so be EU, Europa, Tamagaga, Ukraine, Suya, Gononigo, EU, Pesobo, Sompia, Bidden Nama, Kulu, the board to Nijeti, Yashigera, Chepare. American sitter Taitanga, Yashi Tiaga, Dio Bojo Girene, Beijing Yoroma, Trisom Gerane to Bong Yiman Chetre, Sunrim Hure, Bobi Lopo, Kadi, Puge Jabare. American Chile, Uzi Jo, Re, Odianogo, Dio Gagway, Wunji Tanaga, Maniga, Taujanema, Sekanane, Josu Geraba, a shit deal net down to Penedega, a Yen Puanid, Nename, Pansamukisan, but the bee. Yoya, Muara, Boma, American Toga, Weban Pitten, Nijin Mabe, a cool American sitter, G. Gatio, Dio Nangango, Toyota, Chipare. Didarin and Nangangama, Dio Net American Do, Bone Sewing Nida, Kisarigo, Riga, Tabi, Sunu Jama, Chitello, the Gabe Sunu, Matangi Mabe, Bojoji, Odianuga, Yoja Kibare. American at Dio Sasayima, Sitan Nakuja, Sasayigale, Yiji Barello. Dio Dutia, Bojoji, Wan Linga, Yoja Kibare. Down Dio Penlevianema, and Yempuanid, Nenemaki Santa, but the bee, Dio Suaha, Aden Arma, Lonely Relu, Dio Ingen, Nanga, Atom Yamaga, Yoja Niran, and do Nia Amia Piagule, Pine Saint Hari, Lupioni, Kisago, Pienbo, Tamamho, Shem Piabo, American Titan, Tantaman Tioga, Dila So, Bangabe, Yoja Kibare. Dio Suyaga, Bepebu, Tonsu, Nide Jahawe, Tibet, Ponoji, Delilah Mago, American Tamara, Barack Obama, Maniga, Emiroma, Lekan, Trisong Gebare. Liza Zia Badae Gonzong, Yinjimu Saya, Gonzong, Tiao Nine, Ponoji, Delilah Mago, Tamara Obama, Trisoma, Pitelu, Emiroga, Jada Brini, Naumangadega, Pioja Giraba. Dio Nangan de Machine, Tibet Lumuri, Assume out there, a lay let Chenka Mulu, Sure, Ponoji, the Line Lama, Chenka, Songyan Murigo. American are talking, Elu, Emiro, Jinja Jama, Popia Tavare. Tamara Obama, a dress so may season go chapo. Dio Nang and Yai, Winitanaga, Mian Sambe, Taitonga Vare. Dio American Sassan, Yedre, GJ, Tikai, Thunderman, Ye, Ya, Josette, Shilan and Elu, Dio Nang and Yai, Winitana, Joguinha Duga, three bigger Ava.
2010 17 ခုနှစ်တွင်တုန်းကလေသမ္မတဥပမာနဲ့ဘုန်းတော်ကြီးဒလိုင်လာမာတွေ့ဆုံပြီးတရုတ်အစိုးရဘက်ကအလားတူချင်းချောက်မှုမျိုးတွေလုပ်ခဲ့ပါတယ်ခင်ဗျာ Israel နဲ့ Palestine ငြိမ်းချမ်းရေးသဘောတူညီမှုရယူနိုင်တဲ့အထိသူ့အနေနဲ့အခိုင်အမာတန်တိုက်ထန်ချပြီးလှုပ်ဆောင်သွားဖို့စိတ်ပိုင်းဖြတ်ထားပါတယ်လို့ American နိုင်ငံခြားရေးဝန်ကြီး John Kerry က Israel ရုပ်မြင်သံကြား Channel 2 နဲ့တွေ့ဆုံမေးမြန်းခန်းမှာပြောဆိုခဲ့ပါတယ် နိုင်ငံခြားရေးဝန်ကြီး John Kerry အနေနဲ့အရှေ့လေပိုင်းဒေသကနေမခွာနိုင်အောင်ဖြစ်နေတယ်လို့ဝေဖန်ပြောဆိုမှုတွေခံနေရပြီးသူကတော့ဒီလိုပြောဆိုချက်တွေကိုဂရုမစိုက်ပါဘူးလို့ဆိုပါတယ်ဝန်ကြီး Kerry ဟာ Palestine သမ္မတ Mahmoud Abbas ကိုနောက်တစ်ချိန်တွေ့ဆုံဖို့အတွက်ပြင်သစ်နိုင်ငံ Paris မြို့ကိုဒီသတင်းပတ်အတွင်းမှာပဲတည့်တားသွားရောက်ခဲ့ပါတယ် Israel နဲ့ Palestine ကြားငြိမ်းချမ်းရေးသဘောတူစာချုပ်ကို April 29 ရက်နောက်ဆုံးထားချုပ်ဆိုနိုင်ဖို့အတွက် ဝန်ကြီး Kerry ကသတ်မှတ်ထားတာပါ Israel ဘက်ကတော့ဒီနောက်ဆုံးရဲ့သတ်မှတ်ချက်ကိုထပ်ပြီးတိုးရင်တိုးနိုင်တယ်လို့ပြောပါတယ် Israel နဲ့ Palestine ကြားကငြိမ်းချမ်းရေးဆွေးနွေးမှုတွေဟာသုံးနှစ်ကြာရပ်တန့်ခဲ့ပြီးတဲ့နောက်မှာပြီးခဲ့တဲ့ဇူလိုင်လတည်းမှာပဲတဖန်ပြန်ပြီးစတင်ခဲ့တာဖြစ်ပါတယ် ဆက်လက်ပြီးသတင်းဆောင်မတွေကိုရှုစားရမှာပါရန်ကုန်မြို့ကနေစဉ်စွန့်ပစ်ပစ္စည်းတွေနဲ့အမှိုက်တွေကိုမြို့တော်စီပင်တာယာရေးကော်မတီကသိမ်းဆည်းနေပေမဲ့စီးမဲ့ကမ်းမဲ့အမှိုက်စွန့်ပစ်မှုတွေရှိနေတဲ့အတွက်ရန်ကုန်မြို့ဟာတန့်ရှင်းမှုအားနည်းနေစေဖြစ်တယ်လို့ရန်ကုန်မြို့ခံတွေကပြောပါတယ်မြင်းမခသတင်းအေဂျင်စီကမတ်မေတကြံဟင်ကတင်ပြပါမယ်ခင်ဗျာ ရန်ကုန်မြို့တော်ကနေ့စဉ်ဆက်ရှိနေတဲ့အမှိုက်နဲ့အညစ်အကြေးတွေကိုမြို့တော်စီပင်တာယာကသိမ်းဆည်းနေပေမဲ့စီးကမ်းမဲ့အမှိုက်စွန့်ပစ်တဲ့သူတွေရှိနေတဲ့အတွက်ရန်ကုန်မြို့တော်ဟာတန့်ရှင်းမှုအားနည်းနေသေးတယ်လို့ပြောဆိုသုံးသပ်တဲ့တွင်ထပ်ပေါ်လာခဲ့ပါတယ်။ ရန်ကုန်မြို့ကပြည်သူတူအားတော့စီးပိတ်ကမ်းမဲ့အမှိုက်စွန့်ပစ်နေတဲ့အပေါ်မှာသူ့ရဲ့အမြင်ကိုခုလို့ပြောပါတယ်။မိုင်းပစ်တယ်ဆိုလဲဟိုပြီးဆက်လွယ်ပေါ့အိမ်မွားနေပြီးတော့ပစ်ချမှတ်တူတူဟိုဈေးသွားတယ်လာတဲ့ခါတစ်ခါလဲဆွဲချင်းလေးနဲ့ထက်အမှိုက်ကံမှာပစ်ချအဲ့လိုမျိုးလေးလို့ကျွန်တော်တချို့ကတော့စီးကမ်းမျိုးယူလာတယ်အဲလမ်းဘေးမှာတွေ့တဲ့နေရာဘတ်ဆိုပစ်ချသွားအောင်
ပါဝင်ရမှာပါဗျာဒီနေ့ကတော့ကျွန်တော်တို့ရဲ့ရဟန်းတန်ဃာတွေအပါအဝင်မြမနိုင်ငံထဲမှာရှိတဲ့ရဲတပ်ဖွဲ့တွေကိုနိုင်ငံတကာစံနှုန်းတွေကိုလိုင်းထုတ်ပြီးတော့ပေါင်းရင်ထင်းသိမ်းရေးကိုဆောင်ရွက်နေတဲ့အဖွဲ့အစည်းတွေကလည်းပြည်သူတွေအနေနဲ့အိမ်မှာရှိတာကောင်းအောင်ချက်ပြုတ်စားတောက်ပြီးမှဈေးဝယ်ထွက်ဖို့နဲ့အမိုက်ဆွန့်ပြစ်တဲ့အခါမှာလည်းအမိုက်ထဲရဲ့အိတ်တွေနဲ့စ
ဒီပညာတတ်သူကအဲ့ပါမောက်ခတောက်တာကျောင်းကြီးအေးရလေနေ့စဉ်မိဘကြောင်ကဆွန့်ပစ်လိုက်တဲ့အစားတောက်တွေနဲ့အမိုက်တွေကိုစနစ်တကျဆွန့်ပစ်မှုမရှိဘူးဆိုရင်တော့ကဘာကြီးဟာအမိုက်ပုံကြီးဖြစ်သွားနိုင်တယ်လို့ခုလိုပြောပါတယ်အမိုက်တရားလည်းပို့ပြီးများလာတယ်များလာတဲ့အခါမှာဒီအမိုက်တရားပဲကဘာကြီးကိုပို့ပြီးတော့ညစ်ပတ်စေတယ်ဒီအမိုက်တွေကိုကျွန်တော်တို့ကစနစ်တကျဒါမတုံးဆွဲဘူးမဆွန့်ပ
ပါမောက်ခတောက်တာဆိုင်ဆိုင်တင်းကလည်းမိဖို့ကြောင့်လည်းလူသုံးဆောင်ပစ္စည်းတွေကနေစွန့်ပစ်လိုက်တဲ့စွန့်ပစ်ပစ္စည်းတွေကိုပြန်လဲတုံးချနိုင်တယ်လို့နိုင်ငံတကာမှာလည်းစွန့်ပစ်ပစ္စည်းတွေကနေပြန်လဲတုံးပြလို့ရနိုင်တဲ့စီးပွားရေးလုပ်ငန်းတွေကရှိနေတဲ့အကြောင်းကိုခုလိုပြောလာပါတယ်တက်ဆွေးတွေအုတ်ကျိုးအုတ်ပဲတွေကိုရင်းနဲ့ရောပြီးတော့စက်ကူအဖြစ်ပြောင်းလဲလို့ရပါတယ်အဲ့ဒ
ဒီကိုကျွန်တော်တို့ကအပြစ်နဲ့လေအတုံးချလို့ရပါတယ်အဲ့ဒါလို့ပြုပြင်ပြောင်းလဲခြင်းအပြင်ကျမတို့နိုင်ငံအတွက်လေလေတို့ညဉ့်ညံမှုရဲ့85ရာခိုင်နှုန်းရေတုံးဆွဲမှုရဲ့45ရာခိုင်နှုန်းနဲ့စွိုင်းအင်တုံးဆွဲမှုရဲ့45ရာခိုင်နှုန်းနဲ့ရှော့ကြရရောက်ပါတယ် အေးပါမောက်ခဒေါက်တာကျော်ငင်းအေးကဒီနေ့ခင်မာတော့မြို့ပြလုပ်ငန်းတွေစက်မှုလုပ်ငန်းတွေကနေထွက်ပေါ်လာတဲ့အမြင့်ကြီးနဲ့စွန့်ပစ်ပစ္စည်းတွေကိုဓာတုဗေဒနီးလန်းတွေနဲ့ပြန်လည်စတင်အသုံးပြုနိုင်တယ်လို့ခုလိုပြောပါတယ်။ဒီတော့ဟိုဇီရိုဝေးဆိုတဲ့တက်နိုလော်ဂျီဆိုတာမျိုးကျွန်တော်တို့အခုအချိန်မှာအားလုံးအားထုတ်နေကြတယ်။ဟို
ဒီလိုဆုံးဖြတ်ပစ္စည်းတွေကိုပြန်လဲစတင်တောင်းပြနိုင်တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ သူတည်တနာလုပ်ငန်းတွေလုတ်ဆောင်ဆောင်ရွက်လက်ရှိတယ်လို့ပညာရှင်တွေကကြံပြုပြောဆိုပါတယ်။ဆုံးဖြတ်ပစ္စည်းတွေကိုပြန်လဲစတင်တဲ့စီးပွားရေးလုပ်ငန်းတွေနဲ့သူတည်တနာလုပ်ငန်းတွေကိုအစိုးရအနေနဲ့အားပေးဖို့လိုအပ်နေသလိုပြည်သူတွေအနေနဲ့လည်းအမှတ်တွေကိုစနစ်တကျဆုံးဖြတ်ဖို့လိုအပ်နေပြီလို့ကြွမ်းကျင်ပညာရှင်တွေကသုံးသပ်ပြောဆိုလာကြပါတယ်ရှင်။ကျွန်မအမေဒီဇိုင်းဟိမ်မှာမြို့မခသတ
Lijang de Yu Bosong Yi Longan Li Akong Lame Lala Ri Shinire Asha Di Daga A Chizong Lijang Pia Wet Kugo Singapu Nanganga Kamakata Lo Jimba Yamaro Kipo Nibinya Didwe Kagwe Isn't It Didwe Pawing Gavari Train the Ban Niva Cha Lijang Pia Wet Win Yamaninga Bawin Asha Di Daga Lijang Longan Li Tocheme Season Negule Tinya Gerava Asha Di Daga Chizwa Lani de Lijang Longan Li A Changuro ဒီသတင်းပတ်ရဲ့စီးပွားရေးကဏ္ဍမှာကိုအောင်လွင်ဦးကတင်ပြထားပါတယ်။2040ခုနှစ်စင်ဟူလေကြောင်းပြပွဲမှာတော့တောင်ကိုရီးယားကဘလက်အီဂယ်စ်ကအစပြင်သစ်နိုင်ငံက ဤဆွေးနွေးငံကနောက်ဆုံးပေါ်အိုင်ရွန်ဘီမ်လို့အမည်ပေးထားတဲ့ကာကွယ်ရေးစနစ်တည်တွေကိုလည်းပြသခဲ့ကြတာပါ။လေယာဉ်တိစောက်သူတွေနည်းပညာကုမ္ပဏီတွေနဲ့ကာကွယ်ရေးလုပ်ငန်းတွေကတော့အာရှဒေသကတနေ့တခြားကြီးထွားလာနေတဲ့လေကြောင်းလုပ်ငန်းစီးကွက်မှာနေရာယူနိုင်မှုနည်းလမ်းပေါင်းစုံနဲ့အလှူရဲ့ဂျိုးပန်လာကြတာပါ။နိုင်ငံတကာရင်းနှီးမြှုပ်နှံမှုလုပ်ငန်းတစ်ခုဖြစ်တဲ့ ICF International ရဲ့
the traffic is going to grow, it's going to triple by 2030 in Asia to something. ဒီကြောင့် လုပ်ငန်း တွေက ဆက် ပြီး တိုးတက် ဥမ္မာ ပါ။ အာရှမှာ 2030 ပြည့်နှစ် လောက် ကြာရင် 3000 လောက် တူပြီး သန်းပေါင်း 9000 လောက် အထိ ဖြစ် နိုင်ပါတယ်။ အခုလည်းပဲ လေကြောင်း လုပ်ငန်း တွေ အာရှမှာ အရှိန် ကောင်းကောင်း နဲ့ တိုးတက် နေတာက မြောက် အမေရိကာ တို့ ဥရောပ တို့ ထက် တောင် ပိုကြီး ပါတယ်။ single လေကြောင်း ပြပွဲ မှာ ကိုပဲ အာရှ ဒေသက လေကြောင်း လုပ်ငန်း တွေ တိုးချက် မဲ့ အစီအစဉ် သစ် တွေ ကို ကျင်းညာတာ တွေ သဘော တူ လက်မှတ် ရေး ထိုး ကြတာ တွေ ကို လည်း တွေ့ ရ ပါတယ်။ ထိုင်း နိုင်ငံ က Nok Airlines ဆာ ဆိုရင် လည်း ဒေါ်လာ သန်းပေါင်း 1450 တန်ဖိုး ရှိ ရ Boeing 737 415 စင်း ကို မှာယူမဲ့ အကြောင်း ကျင်းညာ ခဲ့ တာ ပါ။ Nok Airlines ရဲ့ အမှုဆောင် အရာရှိချုပ် Patty Sarasin က တော့ 737 800 480 နဲ့ 737 Max 8 အမျိုးအစား 409 စင်း ကို Boeing ကုမ္ပဏီက မှာယူပြီး လုပ်ငန်းတွေ တိုးချဲ့ သွားမှာ ဖြစ်တယ် လို့ ပြော ပါတယ်။ ပြည်တွင်းပြည်ပ ခီးစဉ် တွေ ကို ဈေး ချွတ်ချွတ် နဲ့ ပြေးဆွဲပြီး လုပ်ငန်းတွေ တိုးချဲ့ နေတဲ့ ထိုင်း နိုင်ငံက Nok Airlines အတွက် တော့ အခုနောက်ဆုံး သဘော တူညီချက် ဟာ ကြီးမားတဲ့ စိန်ခေါ်မှု တစ်ခု လို့ လည်း သူက ဆို ပါတယ်။ So for the next 3 to 4 years, let's say until the year 2018, we have now already accomplished in making agreements to bring in ချေလာမဲ့ 3-4 နှစ်မှာပြောရမယ်ဆိုရင် 2018 ခုနှစ်အထိ 737 800 နဲ့နောက်ဆုံးပေါ် max အမျိုးအစားအပါအဝင် Boeing လေအသစ် 15000 မှာယူဖို့သဘောတူညီချက်ရရှိထားပါတယ်။ လုပ်ငန်းတွေကိုတော့သတိထားပြီးတဖြည်းဖြည်းချင်းတိုးချဲ့မှာပါ။ သူတို့ပြင်ထိုင်းနိုင်ငံကလက်တလောအခြေအနေတွေကြောင့် အန်ဒီယယ်လည်းကြီးပါတယ်။ကမ္ဘာလှည့်ခီးစွားလုပ်ငန်းတွင်ကျေလာနေရာကတည်ယူဖို့ဆောင်ရွက်လိုအပ်ချက်တွေကြီးထွားလာနေတဲ့မြန်မာနိုင်ငံကလည်းလေကြောင်းလုပ်ငန်းတွေတိုးချဲ့ဖို့အမေရိကန်ပြည်ထောင်စုကဇန်နဝါရီလထရက်ကုမ္ပဏီရဲ့လေကြောင်းဝန်ဆောင်မှုလုပ်ငန်းဖြစ်တဲ့ GECAS ထံကဘိုးဝင် 737 လေယာဉ်စက်စင်း900မဲ့စီစဉ်ကိုစင်ကူလေကြောင်းပြပွဲအတွင်းမှာပဲကြေညာခဲ့ပါတယ်။စုစုပ
2020 ပြည်နှစ်အတွင်းမြန်မာနိုင်ငံကိုတင်ပို့သွားမှာဖြစ်တယ်လို့လည်းဂျီကုမ္ပဏီရဲ့ကြေညာချက်ကဖော်ပြပါရတယ်။မြန်မာနိုင်ငံမှာမကြာသေးခင်နှစ်တွေအတွင်းနိုင်ငံရေးစီးပွားရေးအပြောင်းအလဲတွေနဲ့အတူခီးစွားလုပ်ငန်းလေကြောင်းလုပ်ငန်းတွေကြီးထွားလာနေပေမဲ့လေရင်ကွင်းတွေလို့အ
chicken, saunui, drenching the windello, Luda yemi luachetui, sare, sinko murigale, jiji mama shinise, pipare, come ya. Ukraine and Gama, a sua sending the rear ball, ea, a nomen don pure quinine, a low yatre, Dawen she yellow, you sare, Ukraine sua, Dawen she the rear bomber, bit and cut, basil, ye you go dre, American Piran sune, Europa, Tamagaruga, the board to like Jabare, they tread Dian Hure, Tabby, Mapia, a Bianan, Dakai Murigo, Yatabo, Pioni Bime, Sana, Piadurine, Yerija, Dakai Murigaro, Ukraine Nanga, Kiev Muroma, Sepiani Raba. Russian Nanganga, Jordan Nokan Pitare, Ukraine, Beso Dankadaha, a Joe Tayamu, Tapi, Shinaima, Po Pulo, the Cho Lila Durega, Piobare, Zeldiga Hook, the name Pipo Tarago, Gunyawi Anga, Seppi, Piopia Pimaba. Kiev Muroga, Sanabia Durego, a 2 year Tapuega, Lepia Rain Ferry, Momian Tanadine, Picardago, Video Ma Dreaming Yarajo, a mere Doda Tregajabare, Ukraine Nangama, a Jampe, Pugue Moody, Yatwa. Suyaga Lola Zime, Nilan Bonsongo, American Piran Zuga Shani Relu, Imbirore, Dudia Bioguinia, Jos Ernest Casuari. American people, I think, are justifiably concerned, certainly. Babaga, Dube Pipi, Chicken Lukun Yiri, Yom Yong Tintin, Chupo Kanyare Suy, American Piduriga Suyinu, Tijaragaro, Tamara Ubamaga, Suyimari, Ukraine Gama Pinida, Chinuriga, Tamara Imbiro, a dogu, Suyinzia Pinia. Ukraine Suya Simian Taman Shiduri Bok, Yi Dwala Gwene. CYA Bidan Ka Peso Mure, Uroba Tamagaga, Chamat Tawavi, Tamime Ukraine Tamara, Victor Yanukovishi, a pound pass, CYA Tamarigova, Tanka Yeu Tenelu, Washington and Chisai, Broken Institute, Lila Tontatu, Stephen Pivaga, Topiavari. There are people around Mr. Yanukovych who have Tamara Yanukovych, Naga Luriha, London, Vienna, Murima, Taikandi, Longjin, Aini, by Sanjari. Now, I am Bani Mang with Sutajare, through Tada Midigo, now I am Johnny Matajare. And see why the Mari, American, Uyopago, Kitora, Pipi, see why it all loaded car, Pipi, and Yashime Sura, through Tigayen, a good peso than Kamuriga, Juta Yamabe. Uroban and Nanga, see why he sang out the board to Niger to Kulema, ye Tobogo, Ukraine Suyaga, Pay Chabi, Eddie Asa, Russian and Lema ye Tobo, Sompia Kerajau. November Lama, Sanapia, Wedi, Sapchi Keraba, Russia the Mara, Vladimir Putin, a yen so be a beyond zoo, Nanga Hound Kupchiket, Ukraine, Bogone, Queen Yiri, Pele Dajau Pitelu, Lawrence Kopka, Thunderbody. With Ukraine is an empire, without Ukraine, Ukraine Nanga, Bayan, Russia Nanga, Yajinang, Hupchimam Hubau. Sibang Sanga, I asked in the Ukraine Nanga, Yobata Magaba, Yamazwa Yiha, Tamra Putin, Imdan Yiwara. Russia Lulade, Ukraine Nanga, Tamrago, Jordan Naukam, Pirare, Russia Nanga, Mapa, Benero, Nau Nangandri, Pama, Lone Mam Hobulo, Kopka, Piovare. Now Urobane, Ukraine, Pelu the Board, Duni Jem Yugo Musso, Russia Ga Lekan Yames, Rago, Washington and Chisai, Peterson, Institute, Sweden, CYA Pinyashin. As long as the board do to Russia, so that Russia. Now, you got Russia who's a couple of Luare, Tamale, Russia, and a leshy yeti jetty tessayan to now ship pin and are Yodomava. Ukraine attack and reha, Pirinse Piao, Panini, Elu, Russian Nang and Jai Wunji, Sagi left Roca, Chadabrini, Ma, Susepiosu Labare, Kiev Muroma, Sanabia Duriga, Yeri, Charare, Tarsi Rigo, Chupiavi, Yoyen San Kamuri, Pini Jimabe. Begram Eurozi Twayo Chain went to a loop, also get out. Ukraine Taikan with the Aubri Boundema, Chicken Ubri and Yilodam, you, General Abibare, Tamale Piatanari, Jolan and G, Pirinse Lulani, Son Yaldrigu, a Duchi Pianima Pibari. Ukraine and Aha says a mamma, Pukwema, and Yene, Yinsan Yade, Lutonda Duchuga, the Deep Bay Navy, Nanga and Naga Dre, Twiston Swinri Buya, Machima Pielu Ade, Chechen, a Pika, Yese, Losambo, Taiton Tabare. Ukraine and Aha says a mamma, Pukwema, and Yene, Yinsan Yade, Lutonda Duchuga, the Deep Bay Navy, Nanga and Naga Dre, Twiston Swinri Buya, Machima Pielu ไต้ตวนทาบาระครับเนี่ยสังหาดีโอลิมปิกปวยรอจิ้นปานี่แหละรัสเซียနိုင်ငံဆိုချီမြို့ကိုကဘာလက်ခီးတယ်တွေထောင်းတဲ့ချီးပြီးလာရောက်နေကြပါတယ်ဆိုချီမြို့ရဲ့တမိုင်းချောင်းနဲ့ပတ်သက်ပြီးအငင်းပွားမှုတွေရှိနေတယ်လို့ဒီဒေတာဟာလုံခဲ့တဲ့နှစ်ပေါင်း150လောက်ကဆာကက်ရှင်းစ်ထားနေတိုင်းဒါမွတ်စလင်တွေကိုမောင်းထုတ်ပြီးရုရှားတပ်တွေတင်ခဲ့တဲ့နေရာလို့ပြောဆိုနေတာပါ Bushan Kishman Jia Liha,
Sochi Muro, Olympic Mishu Zinjine, Wigwa Lune, Niat Kulu, Tiabime, Quick Out Day, Tambo, Lanli, Dang, Gamount, Domesoye, the Nai Laube, Doyare, Niava. DJ Alima Nire, Durie, Goze, Yaga Noha, Shasu Sakasians, Lucore, Tani, Dianda, Muslin, Ripibare. Sturskawa, Udales, Maladets. Spersiskawa doblis nevoi Sakasian sura go luria bada bian tlwe bian nai ba de ma ro yin ji de sit da lo adibe ya ba de lo ji ya myu ri ga taim ma chan no ba bu 1860 russia tat de di data go taim pai pi naw pai sakasian lu myu su ri pyaw kwe da law phit kha ya ba de thong taung chi de thani tai yin da ri so chi myu ga ni hle ri ne atat lu bi ro thwet pye kha ja ya ba de thong mo de bon law ga yin nit bi da ma mo ho a sa yi sa pyat bi ro te song kha ya ba de Daha, the Maima, Lumio de Mugo, Mounto B, Tapia Mulo, Georgia Nanganga, Tayawin, Timma, Pugabare. Rashagaro, Digasan, Patelu, Tauman, Damu Machidalu, Matijan, Sangi, Gabare. Dajangle, Pipama, Nitande, Sakasian, Lumuri, Doda, Pikajabare. Dinneha, Sakasian, Tani, Dianari, Tisongere, Nipang, Tiang, Aze, Piva. Dawimele, Akuro, the Mango, Lu Miazuga, Midwa Javi, Lu, Sakasia, Ochoe, Gansi, Ditaga, and GK, Kalik Talivka, Piomare, Sakasia Lumurigu, Russia Dadriga, Nine Yubi, Russia by Nepi Tengera, the Maya Mamari, Dawime, Akuro, Russia Gani, Quatuachene, Surelu, the Yama, Shalu Yarama, Mahobabu, Dawimele, Chachian Islamic Gansau. Doku Umarov Garo, Sakasian Dayandari at that Kangayaraha, the Maisanya at Jan Pemulu, Bigare, Trimbagabe, Pyogavare. Olympic Jainway Jimbare, Jainway Niariha, Muslim Rie, Yuribo Matisa, Pagaralule, Piolai Pare. Tavimele, Sakasian Piarai, Tarita Garo, Tariha, the Maima, Janigavilu, Suvare. Munibudim Varach Varoshi, the Maima Paniave Gigi, the changing Gavama, Tumi Jagare Niari Yuave. Olympic is our cheap UV, Nanga in the Mari Pionirari, Genonim Saiba. Olympic Benjan de Maro, Sakasian Tani, Dianari, Yuya, Piaveri, Jembanivare. Sochi Murawe, Anatoli, Paco Mov Garo, Sakasian Tani, Dianarine, Patelu, Drinza Shilin Wema, Vio E. Amigo, Akulu, Gagwe, Piosu Gavare. You get Ogola Runga, Gualunga, Kakishani, Malabi Suyavare, Macompura, Tiamam, Shiva. Dima Nijare, Kakishani Gara, Tumiare, Pupiro, Simpirel, Minyavare, Kamiatinariga, Mavare. Sakasian Tani, Dianari at the Maima, Jongayare, Gantamane, Patelu, Nienpo Muriha, D. Willande, Niaga, Jewali, and Nenemeko, Jobi, Awema, Pipama, Yangi Duri, Jamale, Suinu Nijase, Chipare, Diniama Jange Durigaro, Duro, the Mainjang, Ninjimu, Tainting Gagwebu. Music Tickle, Lesson Gun, Timbe Wogo, Bobby or Say Win, Sani Javarish. UATV, the Hillow season go, Chishu Kedet, Jesu Tamare. This season go, Nonimanet, season them a Pyongyang tea, changing, Taman, Tolan, Binibari. Shulan Chami Javazation. Shulan Chami Javarish.